ီကနေပြီးတော့တောင်းပန်သူတို့ကြည့်ဒီလူတွေနဲ့ဆုံးဖြတ်တာအဲ့တော့ကျွန်တော်အားလုံးဟာဟိုတစ်ဒီဆုံးဖြတ်ရဲ့အတိုင်းပဲနော်တင်ကြီးတွေတောင်းပန်သူတို့ဆုံးဖြတ်တာအတိုင်းပဲဒီဆုံးဖြတ်ချက်တိုင်းပဲကျွန်တော်လိုက်တာဆောင်ရွက်ဖြစ်ပါတယ်ဒုတိယတော့ဒီဆုံးဖြတ်ချက်ပြီးသွားတဲ့အခါမှာတော့ဆုံးဖြတ်ချက်အတိုင်းပဲဒီဆုံးဖြတ်ချက်ကကျော်လုံးသွားတဲ့ကာလတစ်ကျော်လုံးမှာလည်းကျွန်တော်အားလုံးဒီမျိုးချစ်တဲ့ကြွားကြွားနဲ့တက်တက်သားသားဆုံးဖြတ်သွားကြဖို့ဖြစ်ပါတယ်ပြောအင်္ဂါအင်္ဂါရေမင်းကတော့လှုပ်ဖို့ကောင်းတာပေါ့ဗျာကျွန်တော်ရဲ့တောင်းဆိုချက် energy ရဲ့တောင်းဆိုချက်ကလည်းဒီနိုင်ငံကျွန်တော်အားလုံးကိုဟလာဒီချွင်းချက်မချီပြန်လှုပ်ပြီးကိုကျွန်တော်တောင်းဆိုချက်ပဲအဲ့တောင်းဆိုချက်ကိုအခုလောက်ဒီဟလာဒီတွင်ချားနေတာထင်းကောက်နေတာအလွန်ဆိုးရတဲ့အဖြစ်ပဲလို့ကျွန်တော်ကတွက်ပါတယ်ဒါမိဘများအတွက်ပေါ့နော်မိဘများအတွက်ပေါ့ပုံထဲမှာရှိတဲ့စိတ်အတွက်ပေါ့ဒါမှမဟုတ်ကျန်တဲ့အများပြည်အတွက်ပေါ့ဒါလို့ဆိုရတဲ့အစ်စာပဲလို့ကျွန်တော်ကစားတယ်ဘာဖြစ်လဲဆိုတော့ဒီလိုသာထင်းကောက်နေမယ်ဆိုရင်ဟလာမကြခဏပဲဟလာသာနာပြသာနေဟလာသတ်တောင်းဆိုရက်သာနေဟလာအဲယူရရဲ့အဲဘာဖြစ်လဲသူရောပြီးတော့သဘောထားတွေပေါ်ထုတ်ပြမကြခဏပေါ်နေပါဘူးဘုမတိပြည်ရပေါ်တယ်မန္တလေးမှာပေါ်တယ်ဘုန်းကြီးများအထူးတို့အမျိုးတွေဟာဒီလိုမကြခဏပေါ်နေအင်္ဂါယဟိုအမေရိကဟီလာရီကလင်တန်လာမယ်ဆိုတော့မစ္စတာအိုဘားမားအနောင်စလုပ်ပါတယ်အဲ့တော့ဒီ US engagement အပေါ်မှာဒီချိန်ဟာဒီလောက် high level visit ကိုထိုက်တန်ပြီးလို့အင်္ဂါယူဆပါဗလားအဲ့ဒါကတော့ကျွန်တော်တို့ရဲ့အဆုံးပြမဟုတ်ဘူးလေဟိုကျွန်တော်ကတော့ဟိုဘာပဲပြောပြောကိုယ်နိုင်ငံနဲ့တွေ့လာပြီးတော့ဒီဘားကဒီလိုခေါင်းဆောင်တွေလာမယ်ဆိုရင်နှစ်မျိုးကျွန်တော်ကမြင်ပါတယ်တစ်မျိုးတည်းနဲ့ high level လာခြင်းဟာအကုန်လုံးဒီစစ်တပ်ဖြစ်သွားပေါ့လေခုတစ်ပိုင်းသွားရယ်ဆန္ဒတွေအတိုင်းပဲဖြစ်သွားမယ်လို့ကျွန်တော်ပြောလို့မရပါဘူးဒါတို့မျက်စိနဲ့လည်းမြင်သွားပြီးတော့တို့ရဲ့တောင်းဆိုချက်ဒီထပ်ပြီးတော့တို့ရဲ့မျက်တွေ့မြင်တဲ့အပေါ်မှာတည်ပြီးတော့တို့ရဲ့တုံ့ပြန်ချက်တွေလည်းရတည်နေလို့ကျွန်တော်ကြားပါတယ်အဲ့တော့ high level visit ဒီပိုင်းတော့ကျွန်တော်ကတော့ welcome လုပ်တယ်အဲ့ဒါပဲတိုက်တန်ခြင်းမတန်ခြင်းဆိုတော့ဒီပိုင်းပေါ့ဘာသာဟဲ့ကောယူကမဲ့ဝမ်းမဲ့ဆိုတဲ့ကြောင့်ပေါ့လားဒီတန်ရှင်းတန်ရှင်းတန်ရှင်းမြန်မာကြားတယ်ကြည့်ဒီကောမဖြစ်ဘူးမဖြစ်ဘူးအစိုးရကဘာမှကြုံမှာလဲခင်ဗျအဲ့ဒါကတော့အဲ့ဒါကတော့ကျွန်တော်ရဲ့အတွေ့အကြုံဘယ်လိုလဲအတွေ့အကြုံအားလုံးဒီလိုကြားအားလုံးရဲ့အတွေ့အကြုံကြားဒီကနေ့2000တိရုပ်ပွဲအားဘယ်လိုရုပ်ပွဲကြီးလဲဆိုတော့ကျွန်တော်လည်းပြင်နေတာပေါ့ကွာအဲ့တော့ကျွန်တော်ကဒီရုပ်ပွဲကြီးဘယ်လောက်တိရုပ်ပွဲဖတ်ပြီးတော့ဟာလာတမိုင်းတစ်ပတ်ကျော်တယ်ဆိုတာမြင်တယ်ဖြစ်ဖို့ပဲလို့ဆိုတော့ကျွန်တော်ကဘယ်အနေနဲ့ဒီလိုလဲဆိုတော့ကျွန်တော်ကဒီမှာဒီလိုပဲဆိုရင်အားလုံးကပဲဆိုတော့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 ဒီမှာဒီလိုပဲဆိုရင်အားလုံးကပဲနေပြီးတော့ဘယ်နေ့တော့သွားပြီးတော့တင်မလဲရွေးကောက်ပဲကော်မစီဘူးညကကျွန်တော်ညခုနေလမ်းနေတယ်ဦးဘယ်လိုလဲညဝင်းလို့ပါလဲဘယ်ပါအဲ့ဒါကတော့ညကတော့ညကတော့လောက်တော့လို့ကျွန်တော်ကောင်းတယ်ဆန်တယ်ဘာသာရအတိုင်းမဟုတ်ဘူးညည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 ညအင်းအရင်ကဒီဘောဝင်နေအဲဦရဘလောက်ရှိတယ်ဒီဘောမှာကြည့်ပြီးတော့ပါဒီဘောကသုံးသပ်ပြီးမှကျွန်တော်ဒီလိုတွေကကြာတယ်အန်ဒီကိုယ်တိုင်ပါဝင်နေတယ်ကျွန်တော်အပါဝင်နေဖို့ဖြစ်နေတယ်ပါဝင်နေပဲဒီတတိယတော့အကုန်လုံးအခြေအနေပေါ်အကုန်လုံးပေါ်ောက်လာတဲ့အခြေအနေဒီဘောကဒီလိုပြရလက်လက်နေရာတွေပြရမယ်ဆိုလူငယ်တွေပုံများမလားလူကြီးတွေပုံများမလားအမှန်တမ်းကတော့တကယ်ပြောရင်တော့ဒီလူငယ်ဖြစ်တော်လူငယ်လို့ပါလို့ညာလို့ပါတလူကြီးတွေနဲ့သိပ်ပြီးတော့ခိုက်တယ်လို့ငါမှတ်တယ်ဒါဆိုတော့လူငယ်တွေကအများကြီးအလုံးလုံးနေတယ်လူငယ်တွေလုံနေတယ်ဟလားပြောနေတယ်ဆိုနေတယ်ထုတ်ကြားနေတယ်ဆိုလူငယ်တွေပဲများဖို့ဖြစ်ပုံများပါတယ်ဟုတ်ကဲ့ဆိုတော့အငယ်တို့ကနောက်လာမယ့်ရွေးကောက်ပွဲတွေမှာလူငယ်တွေပို့ပြီးတော့ဦးစားပေးသွားမယ်ဆိုတော့ဟုတ်လားဒီမှာရွေးကောက်ပွဲတိုင်းမှာကိုကျွန်တော်လူငယ်တွေနဲ့ပဲအားထုတ်ပြီးတော့သွားဖို့အမလောင်းတွေကိုကျင်းပြီးတော့မှအမလောင်းတွေကို
it an historic day today? Is it a special day? Of course, yes. And are you confident that the future of Burma will be more democratic now? Well, also, that all depends on the government. If the government is pushing forward a bit faster, it will be... Do you believe that the opening actually will be sustainable? Is it for good, the opening? Of course, we hope that all these changes will be sustainable. If it is not sustainable, it's nothing. And Aung San Suu Kyi can become the next prime minister or the president? Well, no. These things are quite far away. We have to wait and see. And we have to wait and see for the situation. Everything depends on the situation. But you are confident the future is on the good path, on the good way. Of course.